ออกัสลาสัชชีเนี่ยญาคนนายกันก็ปีမျိုးนวริยะกั่วนวริลัมมาอีเบนกอนอนีมาแลเวนเป็ดชัดดันยาเนี่ยอมุตมิตะอุติส่งနေတာကြောင့်ปีမျိုးเนี่ยရက်တော့ဘယ်မှုဥဆောင်ပြီးတွားရောက်စစ်စစ်ကြီးရှုခဲ့ပါတယ်အခင်းဖြစ်ပေါ်ရဲ့အနီးကတသက်ကံပစ္စည်းတွေနဲ့ဆက်ဆက်ပြီးဖော်ထုတ်ခဲ့ရမှာတေဆုံးသူအမျိုးသမီးဟာဗရာမျိုးနယ်ကမဆူဆူဝင်းဆိုသူအမျိုးသမီးဖြစ်ကြောင်းအဒီပြုနိုင်ခဲ့ပါတယ
ခဲ့တဲ့ဗရာမြို့နယ်မှာနေထိုင်သူဝင်းနိုင်စိုးသူကိုအခင်းဖြစ်ပေါ်ပြီး12နှစ်အတွင်းဩဂတ်လ19ရက်မနေ့အစောပိုင်းမှာပေါ်ဆုံးဖမ်းဆီးနိုင်ခဲ့ပါတယ်။ပြည်မြို့နယ်အတွင်းမှာတော့ကျွန်တော်တို့လှည့်နေ့စဉ်ကျွန်တော်တို့မနေ့နေ့ညမနေ့ဆိုရင်မနေ့ပိုင်းပေါ့ညပိုင်းဆိုတော့ညဦးပိုင်းညနေပိုင်းကျွန်တော်လက်ကင်းရက်ကင်းဝက်ကင်းနဲ့ကျွန်တော်တို့ပိတ်ဆို့ဆောင်ရွက်မှုတွေလုပ်နေပါတယ်။ကျွန်တော်တရားဥပဒေစိုးမိုးနဲ့ပတ်သက်ပြီးတော့ရတ္တခွင့်တာဝန်တရားဖြစ်တဲ့အတွက်ကျွန်တော်တို့ဒီတရားဥပဒေစိုးမိုးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တတ်နိုင်ရောကျွန်တော်တို့ဆောင်ရွက်ပေးနေပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လိုအပ်ရလိုအပ်သလိုအစီအမံမျှချပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်။မနေ့ကကျွန်တော်တို့ညနေပိုင်းမှာဖြစ်ပေါ်တဲ့လူတီအလောင်းတလောင်းပြည်မျိုးရဲ့အဆုံးမှာကျွန်တော်မြေပြည်တော်ကျွန်းမမှာတွေ့ရှိတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ည9နာရီလောက်မှာ6နာရီခွဲ9နာရီလောက်မှာတွေ့ရှိပါတယ်တွေ့ရှိရချက်ချင်းကျွန်တော်တို့သွားရောက်ပါတယ်အခင်းပြနေရကျွန်တော်သွားကြည့်ရှိပါတယ်တပ်ဖို့မှတ်တမ်းရိုက်မယ်သဲလုံစားတွေရှိမယ်တကယ်ဒီသူပြေဝါဖြစ်ကြအောင်ကျွန်တော်တို့အရင်ကြည့်ပါတယ်ကြည့်ပြီးတော့သူနဲ့ပတ်သက်တဲ့ဒီထောက်ထားတွေဒီကိုကျွန်တော်တို့လေ့လာစွန့်စမ်းပါတယ်စွန့်စမ်းပြီးတော့ကျွန်တော်တို့အခင်းဖြစ်တဲ့ဖြစ်ပြချင်းချိုးချောင်းတွေကိုပဲကျွန်တော်တို့ခဲတက်ဖတ်မှုခဲတက်ဖတ်မှုတိုင်းတက်ဖတ်မှုကိုအစင်ကတည်းပြပြီးတော့တစ်ခါချွန်ချခြင်းနဲ့အညီကျွန်တော်တို့ဟာဒီဖုတ်ခင်းနဲ့ပတ်သက်ပြီးတော့စွန့်စမ်းဖော်ထုတ်မှုပိုင်းကိုကျွန်တော်တို့ဆောင်ရွက်ပါတယ်ပေါ်ရတဲ့ပိုင်းမှာဒီသူဟာဗထောင်းမြို့နယ်တည်းကဒီမြို့သမီးကတက်သုံးတယ်ဝင်ရင်မြို့သမီးဗထောင်းမြို့နယ်တည်းကအတွေ့အကြုံဖြစ်တယ်ဆိုတော့သိရတဲ့အတွက်ဗထောင်းမြို့နယ်တွင်းကိုကျွန်တော်တို့လိုက်လံပြီးတော့ကျွန်တော်တို့စုံစမ်းပါတယ်စုံစမ်းပြီးတော့မတင်ခါတရားခံနေလဲမတင်ခါတဲ့လူတွေကျွန်တော်တို့ညင်းနဲ့ပိုင်းမှာပဲညာတွင်ချင်းပဲကျွန်တော်တို့ခေါ်ဆောင်လာပါတယ်ခေါ်ဆောင်လာတယ်ခေါ်ဆောင်လာပြီးတော့ကျွန်တော်တို့သူနဲ့ပတ်သက်တဲ့ဘာတွေကျွန်တော်တို့ဆေးဆေးတယ်ဒီအထောက်အထားတွေကိုကြည့်တယ်ကျွန်တော်တို့ရဲထုံးလုံးနဲ့အညီသိပ္ပံနေကြရဲလုံငန်းနဲ့အညီကျွန်တော်တို့မင်းများနဲ့ဆက်စည်တဲ့အခါမှာသူကဒီဟာကိုပြိမိကိုသူတို့ကျူးလွန်ခဲ့ပါတယ်ဆိုတာကိုသူကဝန်ခံပါတယ်ဝန်ခံပြီးတော့ကျွန်တော်တို့ရဲထုံးလုံးနဲ့အညီတက်တကမြစ်ကြီးကိုသိသေးပြီးတော့ကျွန်တော်တို့မှုကိုဆက်လက်တရားစွဲတင်နိုင်ရေးကျွန်တော်တို့ဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်ကျွန်တော်တို့အသည့်ရတော့မနေ့ကည9နာရီရက်တည်တယ်ဟိုမနေ့ကျွန်တော်တို့ဒီနေ့မနေ့ဆိုရင်မနေ့ကျွန်တော်တို့9နာရီခန့်မှာပဲကျွန်တော်တို့ရရှိဖော်ထုတ်ရရှိတာဖြစ်ပါတယ်ဒီသူတွေအနေနဲ့ကျွန်တော်တို့ရတက်ဖွဲ့ရတော့တရားဥပဒေစိုးမိုးရေးတာဝန်ရှိတယ်တရားဥပဒေစိုးမိုးရေးကိုရတက်ဖွဲ့အနေနဲ့တတ်နိုင်သုံးဆောင်ရွက်နေပါတယ်ဒီသူတွေအနေထားနဲ့လည်းပဲဒီမှုခင်းဖြစ်ပေါ်တဲ့ကိစ္စတွေမှုခင်းနဲ့ပတ်သက်တဲ့ကိစ္စတွေများရှိခဲ့ရင်မတင်ခါရာကိစ္စမျိုးတွေရှိခဲ့ရင်တက်ဆက်ရဒီစားရရက်စကန်ကိုအကူအညီပေးပါပြောကြပေးပါပြောကြအကူအညီချင်းဖြင့်တရားဥပဒေစိုးမိုးရေးကိုထရောက်အောင်မြင်သောတရားဥပဒေစိုးမိုးရေးကိုဖြစ်ပေါ်ဖို့အတွက်ပိုးပြီးတော့ပြင်းပြောက်အောင်မြင်ဖို့အတွက်ပိုးပြီးတွားအားပေးရောက်ရှိရာဖြစ်ပါတဲ့ဒါဆိုတာကိုကျွန်တော်ပြောချင်ပါတယ်ပြည်မှုကျူးလွန်သူဝင်းနိုင်ကိုပြည်မျိုးမှရက်စကန်ကပ603မြင်းဆောင်2020ရက်စကြီးပုံမှ3ရက်နဲ့အမှုခွင့်ထားရှိပါတယ်ကျွန်တော်ဝေဖုံးဆံပါခင်ဗျာ